Kututia by Maro, Yala Datario, Sisis Topiro, Novate Hario, Pepime, Piro, Genoroye, Mula Pone, Ganyim, Ganyi, Pianet, Tom Juvio, Society Mapare, Sapiro Lila Jao, Asrotiao, Sweet Notima, Sotin Lola, no? Ace, Y, Z, value, name, count, value of mass, UTV or semen, no? A to Z or an in July, man. No, as men pretty much. A to Z or an C to a diamond, as the general idea. A can the sign a haribo. Boa Canan and Puria wood, not a pet hope lime, no? Go by the harry away, you tell I man. As Rotima. GTO general pet hole lime, no? To lead low line. As a pet hope be a chima block jana G lime. Don't you have the singer? Don't you have blow much G lime, no? Blauka slash imperial. Love reference to Yashisan. Yashisan Palace, Yam, put all at Nodima. She like the Nitaya, the Yashisan Gavanet, don't yard of you, not don't yard the singer. Don't yard the singers of Pony or Duyam, and put all every how PM the drum Piato. Don't have to take you your mamma, Lua Mapian Piala. As Rotiao, Tia, come and name him low at that to go to Lilo like man. Now, Tia, which of Golan Quella, no? Golan McQuack insert time, Tiao, Titao, Tuavido, test to column, no? Test to column, young like man. Delimited by past similar, general. Tomo fish with don't like, no? Fish with. Nice. Okay, as Rotimasia, the first topic thing it are as Rotia, post topic would colony click up your sonata and test to colon. Fish with. Nice, Sunday man. Finish. Okay, no? Now here's a column, test to column. Sorry. Test to column, first word.
finish ပြီးရင်ဒါကကျွန်တော်တို့ကအနည်းဆက်ပြောင်းမှဆိုရင် get ပြီးရင်ဒီမှာ paste လုပ်လိုက်ပါနော် insert get cell နောက်ဒီမှာ delete လုပ်အဲဆိုရင် ease ဖြစ်သွားပြီနောက်ဒီက code ကိုနောက်ပို့လိုက်မယ် ease t အဲဆိုတော့ဒီမှာက1 2 point နံပါတ်ထည့်ပြီနော် point နံပါတ်ထည့်လိုက်ပြီဒီထိပ်ဆုံးကခေါင်းလေးစာတန်းဖယ်လိုက်မယ် delete အဲဆိုတော့ PNEZT အနေနဲ့ရပြီဒီအောင် select ပေးပြီးတော့ home ကုန်း select ပေးပြီးတော့တစ်ချက်ဖြတ်လို့ရတာရှိမလားစစ်ကြည့်လိုက်မယ်နော်ထပ်နေတာရှိမရှိတစ်ချက်ကြည့်လိုက်မယ်အဲဆိုရင်ဒီဟာတစ်ခုကထပ်နေတာရှိရနော်ဆက်ပြီးတော့ screw လုပ်ကြည့်မယ်ဆိုရင်ထပ်နေတာတွေအများကြီးတွေ့ရမယ်အဲဒါဆိုတော့ဒီဟာတွေကိုကျွန်တော်တို့ဖယ်ထုတ်ဖို့လိုတယ်เนาะဆိုတော့ဒီ elevation ကိုတိုက်ကြည့်ပြီးတော့ရှာတာကပုံလွယ်လိုက်မှထင်တယ်သို့မဟုတ်ဒီဘက်က nothing instant တူတာကိုရှာလိုက်တာကောင်းမယ်เนาะအဲဒီတော့ဒီမှာbest fit ပြန်သွားပြီးတော့ဒီ column ပေါ့ nothing instant တူတဲ့ဟာကိုထပ်နေတဲ့ဟာကိုဖယ်ထုတ်ဖို့အတွက် conditional format တိုင်းက highlight cell room မှာ duplicate ဒီဟာကို sort လုပ်ကြည့်လိုက်မယ်နော် custom sort byဒီက nothing value ပေါ့နော် set color ဒါတွေကိုပဲအရင်ရှာကြည့်လိုက်မယ်အဲဆို set color လိုက် sorting လုပ်ပြီးသွားပြီ set color လိုက် sorting လုပ်ပြီးသွားပြီဆိုတော့ဒီဘက်ကမထက်တဲ့ဟာလေးကိုအရင်စစ်ကြည့်လိုက်မယ်265နဲ့အောက်ထိ select လုပ်ကြည့်လိုက်တော့ cell count က50ရှိတယ်အဲဆိုထပ်နေတာတွေကများတယ်เนาะအဲဆိုတော့ထပ်ပြီးတော့စဉ်းစားပြီးတော့လုပ်ရင်ကောင်းမလဲစဉ်းစားပြီးလုပ်ဖို့လိုလာပြီ
remove duplicate ကိုကျွန်တော်သွားပြီးတော့ဖြတ်လိုက်မယ်ဒါဆိုရင်ဘယ်လောက်ကျန်မလဲပေါ့နော် column A B C D E okay ဒါဆိုရင် remove duplicate ပြီးတော့ဘယ်လောက်ကျန်ခဲ့လဲ310လေးမဖြတ်ထားဘူးနော် remove duplicate column B နဲ့ C BCD မှာထပ်နေရအောင်ဖြတ်ချင်တယ်ဆိုရင် okay 182 point ကျန်မှာနော် okay အဲဆိုတော့အဆင်ပြေသွားပြီ point number ပြန်စီလိုက်မယ်ဟုတ်ပြီအဲဆို180နဲ့ okay အဲဆိုဒီဘက်က AutoCAD နဲ့ကြိုက်သွားပြီလားကြည့်လိုက်မယ် lower reference 180နဲ့ကြိုက်သွားပြီเนาะဆိုအဲ့ဒီ point ကိုကျွန်တော်တို့ဒီမှာ PNEZT in the format CSV နဲ့ save လိုက်မယ် save as data extract CO coordinate extract PNEZT နဲ့ထပ်ထားမယ်เนาะ PNEZT CSV comma delimited เนาะ save yeah okay အဲ့ဆိုကျွန်တော်ဒီမှာသူကဒီမှာ fill လဲဖြစ်နေသေးတယ်ဟုတ်လားအဲ့ဆိုတော့ဒီအတိုင်းကကျွန်တော်တို့အသုံးပြုလို့အဆင်ပြေမှာမဟုတ်အဲ့ဆိုတော့ဒီမှာကျွန်တော် new drawing တစ်ခုထပ်ဖွင့်လိုက်မယ် new drawing က meter เนาะသူအမှန်သုံးထားတဲ့ data meter ဖြစ်တယ်အဲ့ဆိုတော့ဒီမှာ home point from creation to point ထည့်တော့မယ် PNEZT comma delimited ပြီးရင် document ထဲမှာเนาะ document ထဲမှာ data extract ထဲက coordinate extract PNEZT okay ကြည့်အောင်ဒီသွားရင် point ရှိတဲ့နေရာကိုကြည့်လိုက်မယ် right click zoom to okay အဲဆိုတော့ဒီဘက်က point ကိုထပ်ကြည့်မယ်ဆိုရင်insert ထည့်ကြည့်လိုက်မယ်အခုဆို color scheme ပြောင်းလို့ရအောင်เนาะunit တစ်ခါတော့ပြောင်းမယ်เนาะ explore လုပ်မယ် uniform scale ဟုတ်တယ် okay နောက်ပြီအဲဆိုတော့ဒီ point တစ်ခုကို point တစ်ခုလောက်ယူပြီးတော့ထပ်ကြည့်လိုက်မယ်เนาะ point ကိုယူပြီးတော့ထပ်လိုက်မယ်
scale ပြောင်းလာအောင်နော် scale အမှန်က feet ကနေ ပေကိုပြောင်းလာဆိုရင် scale မှားနေတဲ့အတွက်အဆင်ပြေမပြေဘူးပြန်ပြီးတော့ထည့်ကြည့်မယ် undo ခေါ်ပြီးတော့ scale ပြန်ချိန်ပြီးပြန် insert လုပ်ကြည့်မယ်နော် insert move option ပြန်ခေါ်ထည့်မယ် open အဲဆိုတော့ဒီဟာကို scale factor ပြောင်းကြည့်မယ်နော် scale factor ကို 3.2808 ပေးကြည့်မယ် okay အဲဆိုရင် conversion လုပ်ထားတဲ့ data ကအနည်းဆက်ဆုံးနေရာလေးရမယ်တိကျလို့ချင်းတော့ဒီဟာကိုတစ်ခါပြန်တွက်ရမှာနော်အဲဆိုရင်ကျွန်တော်တို့ရဲ့မူလပုံစံနဲ့တူတူအနေထားမျိုးရရှိတာတွေ့ရမယ်အဲဒီတော့ undo ပြန်ခေါ်ပြီးတော့အတိအကျရအောင်နောက်တစ်မျိုးပြန်စမ်းကြည့်မယ်နော်စမ်းလောက်ခင်ပြန်ဖြတ်လိုက်မယ်နော်ဒီ point လေးကို unit ပြောင်းပြီးတော့ save လိုက်ရင်ရမှာအဲဆိုတော့ဒီ point drawing မှာ unit command ခေါ်ပြီးတော့ unit ကိုမီတာသတ်မှတ်ပြီးကုန်းကို save ကြည့်ပြီးပြန်ထည့်ကြည့်မယ်နော်နောက်ပြီးပြန်ထည့်ကြည့်မယ်1 okay ထည့်ကြည့်လိုက်ဟုတ်ပြီ1ဆိုရင်ဒီမှာမီတာပြောင်းပြီးတော့ထည့်လိုက်ရင်တော့တခါတည်းကွက်တိကျတွေ့ရမယ်နော်ဒီမှာတစ်ထပ်ထဲပဲအဲဆိုရင်ကျွန်တော်ဒီဘက်က all point ဆိုတဲ့အတွက်ကို point တွေကို scale ကြီးချင်တာဖြစ်စေသေးချင်တာဖြစ်စေအသုံးပြုလို့ရပြီအဲဆိုတော့ကို point တွေဖြောက်ထားတာပေါ့နော် point level ကိုလည်းကျွန်တော်ဒီမှာ elevation ပဲပြချင်တယ်ဆိုလည်း elevation ဒီလိုစလုံးတားချင်းနေဆိုဒီဟာ scale လေးတွေလျှော့ပြီးတော့ကြည့်လို့ရမယ်အခုဆိုရင်အားလုံးပဲ data extraction အသုံးပြုပြီးတော့ object ကနေပြီးတော့ coordinate တွေထုတ်ယူအသုံးပြုကြမယ်လို့ယူဆပါတယ်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်